မင်္ဂလာပါရှင်ဇလန်ရုတ်တန့်ရဲ့မေလ12ရက်နေ့သတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးကလေးမြုပ်တောင်ပိုင်းကစစ်ဘေးရှောင်ပြည်သူတွေဝမ်းပြတ်ဝမ်းလျှောဖြစ်ပွားတဲ့သတင်းကိုတင်ဆက်ပေးပါမယ်ကလေးမြုပ်တောင်ပိုင်းမှာစစ်ဘေးရှောင်နေတဲ့ပြည်သူတွေဟာမတန့်ရှင်းတဲ့ရေတောက်သုံးနာကြောင့်ဝမ်းပြတ်ဝမ်းလျှောယောဂခံစားနေကြရတယ်လို့သတင်းရရှိပါတယ်အာနာသိန်းစစ်ကောင်စီတပ်နဲ့ဒေသကာကွယ်တပ်ဖွဲ့တွေကာလရှည်ကြာတိုက်ပွဲဖြစ်ပွားတာကြောင့်မြစ်တာမြင့်အရှိဘက်ချမ်းကကျေးရွာရှိရွာကပြည်သူ1000ကျော်ဟာတောထဲသို့ထွက်ပြေးတင်းရှောင်နေကြရပါတယ်။စစ်ဘေးရှောင်ပြည်သူတွေဟာတောက်သုံးရေရှားပါတာကြောင့်မတန့်ရှင်းတဲ့ရေတောက်သုံးလို့ဝမ်းပြက်ဝမ်းလျှောဖြစ်ပွားရာလူနာ43ဦးကိုရွာဦးဖုံးကြီးကျောင်းမှာအခမဲ့ဆေးကုသပေးခဲ့ရတယ်လို့သိရပါတယ်။စစ်ဘေးရှောင်တဲ့ကျေးရွာတွေကတော့အရှိစီးရွာ၊ရှားဖို့ရွာ၊ဒုံးຫນွေရွာ၊ကြောက်ဖူးရွာ၊တင်သားရွာ၊မင်းလှရွာ၊အောင်မင်္ဂလာရွာနဲ့အောင်သာယာကျေးရွာတို့ဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ28ရက်နေ့မနေ့ကလည်းဒုံးຫນွေရွာနားမှာတိုက်ပွဲဖြစ်ပွားခဲ့လို့ကျေးရွာပြည်သူတွေဟာမြစ်တာမြစ်ပေါ်ကယာယီတိဆောက်ထားတဲ့ဝါးတရားကိုဖျက်ကူးစဉ်တရားကျိုးကြလို့ရင်ခွင်ပိုက်ကလေးငယ်ပါဝင်လူ9ဦးရေနစ်သေဆုံးသွားတယ်လို့သိရပါဗျ။ဆလပီမတူပီမြို့တွင်အမျိုးသား2ဦးဦးခေါင်းတန်ရဖြစ်သေဆုံးလက်တွေ့ရှိရတဲ့တည်င်းချင်းပြည်နယ်မတူပီမြို့စံပေါင်ရက်ကွက်မှာနေထိုင်တဲ့ဦးမောင်လျင်းဟာမေလ17ရက်နေ့မနေ့တွင်၎င်းရဲ့နေအိမ်အိယာပေါ်မှာဦးခေါင်းတန်ရနဲ့တေဆုံးလက်တွေ့ရှိရကြောင်းသိရရှိပါရယ်။တေဆုံးသူဦးမောင်လျင်းဟာမတူပီမြို့နယ်ဘန်ကိုင်းကျေးရွာသားဖြစ်ပြီးစံပေါင်ရက်ကွက်တွင်နေထိုင်ပါရယ်။တေဆုံးသူဦးမောင်လျင်းဟာအသက်40ကျော်အရွယ်ရှိပြီးအိမ်ထောင်မရှိကြောင်း၎င်းတေဆုံးမှုနဲ့ပတ်သက်ပြီးရဲကိုလည်းအကြောင်းမကြားရဲပဲခုချိန်ထိဘယ်သူကမှစစ်စေးမင်းမြန်ချင်းမပြုတ်လို့ရသေးကြောင်းရက်ွက်နေပြည်သူတို့ကပြောပါရယ်ဆက်လက်ပြီးကလေးမျိုးရင်းတိုက်ပွဲဖြစ်ပွားရာစစ်ကောင်စီတပ်သား9ဦးသေဆုံးပြီးအရက်သားပြည်သူ2ဦးလက်နက်ကြီးကြီးထိမှန်တဲ့တရင်ကလေးမျိုးတောင်ဖီလာရက်ွက်ကဝန်ထမ်းအင်အားမှတက်ဆွဲထားတဲ့အာနာသိန်းစစ်ကောင်စီတပ်ကိုမေလ10ရက်ည8နာရီလောက်က CNDF တပ်ကအလင်းငိုက်ဝင်ရောက်ပစ်ခတ်ရာစစ်ကောင်စီတပ်သား6ဦးသေဆုံးတယ်လို့တင်ရရှိပါရယ်စမ်းမျိုးရက်ွက်ရှိမူရဲ့ယုံရဲတပ်ဖွဲ့စခန်းကိုဒေသကာကွယ်ပူပေါင်းတပ်ဖွဲ့ဖြစ်တဲ့ CNDF, PDF ကလေး CSS, SOP, Sons of People, GRF တို့ကညစင်နိုင်ခန့်တွင်နိုင်ဝက်နီပါတွားရောက်ပစ်ခတ်ခဲ့ကြရာအကြမ်းဖက်စစ်ကောင်စီဖက်မှ2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီဖက်ကလက်နက်ကြီးနဲ့ပစ်ခတ်လို့တာဟန်းစီအနီကလူနေအိမ်တစ်လုံးပေါ်လက်နက်ကြီးကျရောက်ပောက်ကွဲလို့အဲ့ရဘော်ကအင်းရှင်နှစ်ဦးလက်မောင်းမှာဒဏ်ရာအနည်းငယ်ရရှိပါရယ်တချိန်တည်းမှာပဲတာဟန်းရက်ွက်နေကြတိုက်အနီးကင်းဆောင်နေတဲ့အာနာသိန်းစစ်ကောင်စီများအား CNDF, PDF ကလေး CSS, GRF ပူးပေါင်းတပ်ဖွဲ့များကစစ်ကြောင်းခွဲပြီးပစ်ခတ်ကြရာအကြမ်းဖက်စစ်ကောင်စီဘက်မှနှစ်ဦးဒဏ်ရာရရှိခဲ့တယ်လို့ CNO သတင်းပြန်ကြားရင်းနဲ့ပြည်သူ့စစ်ဆန်ရေးဌာနကသတင်းထုတ်ပြန်ထားပါရယ်ရှင်ဆလပီပါတဲကျေးရွာကလူနေအိမ်ခုနှစ်လုံးကိုစစ်ကောင်စီတပ်ကမီးရှို့တဲ့တွင်ဖလန်းမြို့ကနေကလေးမြို့ဘက်ကိုဆင်းလာတဲ့စစ်ကောင်စီရင်နှင်းဟာမေလ10ရက်ကဖလန်းမြို့နယ်ပါတဲကျေးရွာကလူနေအိမ်ခုနှစ်လုံးကိုမီးရှို့ကြတယ်လို့သိရရှိပါရယ်လူနေအိမ်ခုနှစ်လုံးကိုမီးရှို့ပေးမဲ့အိမ်တစ်လုံးကတော့အနည်းငယ်သာမီးလောင်သွားပြီးအိမ်6လုံးကတော့ပျာကျသွားပါရယ်ရွာသားတယောက်တောင်ရွာဖက်သို့ပြေးနေစဉ်စစ်ကောင်စီတပ်ကပစ်ခတ်လို့ခြေထောက်ကြီးထိမှန်တယ်လို့လည်းသိရပါရယ်စစ်ကောင်စီတပ်တွေကရွာထဲကအိမ်တွေအားလုံးကိုဖောက်ထွင်းပြီးပစ္စည်းတွေခိုးယူကြကရွာထဲကကျစ်တွေကိုလည်းတတ်စားကြတယ်လို့သိရပါဗျ။ပါတဲရွာတို့မဝင်ခင်ဖလန်းမြို့တက်ကုန်းကနေအဝေးပြစ်လက်နဲ့ကြီးဝင်နဲ့လည်းပစ်ခတ်ကြပါဗျ။စစ်ကောင်စီတပ်တွေဟာကလေးမျိုးဖက်တို့ဆက်လက်ထွက်သွားပြီးလမ်းတလျှောက်တနက်တွေပစ်ဖောက်ကြတယ်လို့သိရှိရပါရှင်။ဆက်လက်ပြီးနေအိမ်ချိတ်ပိတ်ခံရတဲ့ဟာခါမျိုးကလွတ်တော်အမတ်ပူစျောင်းမောင်နေအိမ်ကိုပြန်ဖွင့်ပေးတဲ့တဲ့ရင်ချင်းပြင်းနဲ့ဟာခါမျိုးကစစ်ကောင်စီချိတ်ပိတ်ထားတဲ့လွတ်တော်ကိုယ်စားလှယ်ပူစျောင်းမောင်နဲ့အိမ်ကိုမေလ10ရက်တွင်၎င်းရဲ့သားထံပြန်လည်အနှံသွားကြောင်းသိရရှိပါရယ်ပူစျောင်းမောင်ရဲ့နေအိမ်ကိုစစ်ကောင်စီတပ်က2022ခုနှစ်ဇန်နဝါရီလ17ရက်ကနေအိမ်တွင်အကြမ်းဖက်မှုကျူးလွန်သူတို့အားပုံအောင်ခွင့်ပေးလို့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေအရချိတ်ပိတ်ထားတယ်လို့စစ်ကောင်စီတပ်ကနေအိမ်တကားပေါ်မှာစာကတ်ထားပါရယ်ပူစျောင်းမောင်ဟာ2020ရွေးကောက်ပွဲမှာချင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ပါတီနဲ့ဝင်ရောက်ရှင်ပြန်ရာပြည်내အမှတ်ဖြစ်ရွေးကောက်ခံရတဲ့သူလည်းဖြစ်ပါတယ်။လက်ရှိချင်းပြည်내မှာစစ်ကောင်စီကပလက်ဝမြို့နယ်စမီးမြို့ကပြည်내လွှတ်တော်ကိုယ်စားလှယ်စလိုင်းမြို့ထိုက်ရဲနေအိမ်။ဟာခါမြို့က NUG အစိုးရဝန်ကြီးဒေါက်တာလျံမုံစာခေါင်ရဲ့နေအိမ်။ဖလန်းမြို့ကပြည်내လွှတ်တော်ကိုယ်စားလှယ်ပူရာနှင်ရဲ့နေအိမ်နဲ့ဖလန်းမြို့က CNO ကာကွယ်ရေးအတွင်ရေးမှူးဆရာပါပြက်နေအိမ်တွေကိုလည်းချိတ်ပိတ်ထားကြပါဗျ။ဒ
ဒီကနေ့ဇလင်ရုတ်တရက်သတင်းတင်ဆက်မှုကိုဒီလောက်နဲ့ပဲညှနာပါမယ်။တောရရှင်မြန်မာပြည်သူအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးကြပါစေရှင်။